အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့ပြင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစန်းစာနီကိုရဲ့တပတ်စာတဲတော်ပြည်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကိုစကူမနီယာလေးဆိုရင်စကူရနေပြီးအားပေးသွားကြပါလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ချစ်မိတဲ့ရှင်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေစုပေါင်းမြေတာပို့သလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးစန်းစာနီကိုရဲ့ဟောစံကိုဆက်လက်ကြည့်ရှုနားဆင်အားပေးကြပါခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ6ရက်ကနေ14ရက်နေ့တော်တွင်ကာလမှာရံများမယ်တိုက်ခတ်များမယ်မှန်းနာတဲ့လက်တွေကဟာမယ်မူလစီစဉ်ထားတာတစ်မျိုးလက်တွေလှုပ်တာတစ်မျိုးချုံမယ်ပြည်ဝသူတွေမှာစမ်းပွဲမယ်ဒါပေမဲ့ဒီချိန်ဖွင့်တဲ့စမ်းကရေရှည်မဟုတ်ဒါပေမဲ့စွပြန့်ပွဲကောင်းတဲ့မြေတားကြီးတွေချုံတတ်တယ်အလုံးစည်းဝါးတွေမှာဥတီချက်ပြောင်းပြီးလှုပ်တာတွေကအစဉ်ပြေသွားမယ်စီမံချက်နဲ့လှုပ်တာတဲ့ပေါ်ပေါက်တဲ့ခြေတွေကိုလှုပ်ပြီးတော့တာမန်နဲ့မြင့်တဲ့နေထားကိုကူပြောင်းသွားတဲ့ကံကြမ္မာခွေးကိုရရှိမယ်ရန်တိုက်ခံနေတဲ့ရှင်ပြီးလှောက်ခြင်းကိုချုံမယ်ရှင်ရနေမှာတော့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်ကိုယ့်ရနေမှာလုပ်ငန်းချက်တွေလုပ်ကင်ချိုးပေးခြင်းတိုးတဲ့ခြင်းချုံမယ်ဆယ်ရနေမှာအလုံးနှမျိုးတစ်ပြိုင်တည်းထဲလုပ်ကင်အောင်မြင်ခြင်းချုံမယ်စတရနေ့မှာကသောင်းကနေနေဖြစ်ပြီးမှခက်ခဲတွေခြုံပြီးမှအဆင်ပြေမယ်။စနေနေ့အသွားလာနေတဲ့ဂယုဆက်ရမယ်။အတိုက်ခံလေးတွေနဲ့ရှင်ပြီးလောရမယ်။73ရက်နေ့မှာမတော်တဆထိခဲ့မှုကနေဂယုဆက်ရမယ်။အနောက်တောင်ရက်ကုန်တည်သွားစရာနေဖြစ်တတ်တယ်။ရန်နဲ့ရှင်ပြီးလောရတတ်တယ်။မနေ့9နိုင်နဲ့10နိုင်ခွဲကြမှာအတိုက်ခံလေးတွေများတတ်တယ်။လူ၈ယောက်တူသွားခြင်းမပြုရဘူးအဲ့ဒီနေ့မှာ14ရက်နေ့ကတော့ထူးခြားတဲ့ကံတွေဖွင့်တယ်အဲ့ဒီနေ့ခေါင်းစည်းခေါင်းဆော်ပြုရင်ကောင်းတဲ့ခေါင်းစပင်ပုံစံပြောင်းလိုက်ရင် hairstyle ပြောင်းလိုက်ရင်လည်းထူးထူးခြားခြားကောင်းခြင်းကံနဲ့အကျိုးပေးမှုလေးတွေရှိလာမယ်ဇာတ်ပတိနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်အင်္ဂါဗုဒ္ဓဒုက္ခပေးတတ်တဲ့တင်းငွေတွေတတင်းလာတော့ပုံမှန်ကျိုးပေးတဲ့နေသားရှိတယ်369ကနန်းနေ့အကျိုးပေးပါတယ်အနီအောင်ချက်သွေးအောင်ပန်းအောင်တို့ကဝစ်ဆက်သုံးဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါလေအနီအောင်ပန်းပွင့်ဖျားကတ်လူပူဇော်ပြီးလိုရာဆူတောင်းရင်ဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ6ရက်ကနေ14ရက်နေ့တော်တွင်မှာဘဝတစ်စစ်ချိုးပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်အရေးပါတဲ့ပြောင်းလဲတဲ့တလန်းတွေပေါ်ပါမယ်ဘဝအတွက်ထူးခြားတဲ့အလုံးကံကဘဝကံခွင့်လန်းတွေဖွင့်လိမ့်မယ်။နေပြင်နာပြောင်းနာကိစ္စစီစဉ်မှုကျုံလိမ့်မယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအကျိုးပေးလိမ့်မယ်။ခီးသွားလို့အကျိုးရှိတယ်။လုပ်ငန်းလုပ်လို့ကောင်းသောကံသစ်တွေပေါ်ပေါက်တယ်။ပေါ်လာတဲ့ခွင့်ရသစ်တွေကိုလက်ခံပြီးအကျိုးပေးခြင်းကိုကျုံမယ်။ရှင်းရနေရတော့အရာရာဆင်ပြေမှုနဲ့ကောင်းခြင်းကံတွေပေါ်ပေါက်တဲ့နေ့တစ်ခုဖြစ်တယ်။ကိုယ့်ရဲ့နေ့မှာယံပฏิပက္ခတွေကြားရရဖြတ်သန်းရမယ်။၁၀ရက်နေ့ကတော့ငွေကြေးကံလုပ်ငန်းကံစီးပွားကံထူးထိုးတဲ့ကာလဖြစ်တယ်။၁၇ရက်နေ့မှာယံတိုက်ခံတဲ့ရှင်ပြီးလုပ်ရမယ်။ရှင်သမျှအောင်မြင်ခြင်းတိုးတဲ့ခြင်းကြောင့်မယ်။၁၂ရက်နေ့ကတော့စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။လူယုံဒုက္ခပေးမယ်။၁၃ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်။ဒါပေမဲ့မတော်တဆထိခိုက်မှုအနေကိုထူးပြုကူဆတ်မယ်နေ့ဖြစ်တယ်။လူရှိရောက်တူခီးသွားခြင်းရှောင်ရမယ်အနောက်တောင်ရောက်ကိုဥတီသွားစေအနေရှိတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲတွင်သွားလာနေတဲ့ယူဆက်ရမယ်14ရက်နေ့မှာတော့ဥတီချက်စ်ပြောင်းပြီးလှုပ်တာတွေချိုးပေးမယ်ခေါင်းစည်းခေါင်းချိုးပြုလို့အင်မတန်ကောင်းတဲ့ရက်တစ်ခုဖြစ်တယ်တနင်္လာနေ့ငါးနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စေနောက်ရှင်ဖြစ်မယ်တင်ငါကုကနန်းတွေကျိုးပေးတယ်အဝါရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့လူရှိရာကိစ္စဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးလူရဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ6ရက်နေ့ကနေ
14ရက်နေ့တော်တွင်ဟာလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းဘဝတိုးတက်ခြင်းအခက်အခဲမှသမျှဖြေရှင်းနိုင်ခြင်းအလုံးမရှိသူလောက်ရခြင်းရှိသူတိုးတက်ခြင်းအရဝဲခီးကိစ္စစီစဉ်မှုအောင်မြင်ခြင်းဝေးလံသောသူများနဲ့ဆက်ဆက်လုပ်ငန်းလုပ်ကိုင်သောကိစ္စများမှအချိုးပေးသောကံကြမ္မာကိုရရှိတဲ့အပြင်ပြိုရွယ်သူတွေမှစွန့်ဝင်မယ်လူချင်းလူငယ်ပေါ်များမယ်မိသားစုမှလည်းနေရာထိုင်ခင်းကိစ္စပြောင်းလဲမှုရှိမယ်လက်လွန်ထားတဲ့ကိုရစပြန်ရမယ်ရှင်ရည်ရအရာရာစင်ပြေခြင်းကံကောင်းခြင်းတွေရှိတယ်။ကိုယ့်ရည်ဒီမှာယံပတိပက္ခရင်တဲ့ထိထိုက်တွေ့မယ်။ဆယ်ရည်ဒီမှာရတ်တတ်တဲ့လူတွေပြန်လဲစတင်နိုင်ခြင်းနဲ့အကြံသစ်တွေပေါ်ပေါက်ခြင်းကိုကြုံမယ်။ဆယ်တရည်ဒီကပြဿနာဟောင်းတွေဖြေရှင်းရကောင်းတဲ့ကာလတစ်ခုဖြစ်တယ်လို့အဖို့ဟောင်းတွေပြန်ပြီးတော့ဖြေရှင်းနိုင်နေမယ်။ဆယ်တရည်ဒီကကြောင်းကပြန်ဖြစ်နေတဲ့ကိစ္စတွေပြန်လဲတက်မအောင်လုပ်ပြီးတော့အောင်မြင်ဆောင်ရွက်နိုင်တဲ့တွေတစ်ခုဖြစ်တယ်။ဆယ်သုံးရည်ဒီကမတော်တဆထိခိုက်မှန်တွေကယူဆရမယ်။ယံများတဲ့နေ့ဖြစ်တယ်အတိုက်ခံနေတယ်လေထိတ်တိုက်တွေ့ရတဲ့အသွားလာနေတဲ့ထူးဖြူဖြူဆိုင်ရမယ်ရန်နဲ့ရှင်ပြီးလှုပ်ပြီးတော့ပြဿနာတွေဖြစ်ပေါ်တတ်တယ်14ရက်နေ့မှာအခက်အခဲအလုံးကိုကျော်လွှမ်းပြီးတော့လိုရာပြည့်စုံခြင်းနဲ့ကံကောင်းခြင်းတွေရှိမယ်အဲ့ဒီမှာခေါင်းစည်းခေါင်းချုပ်ပြုခြင်းသို့မဟုတ်သဘင်ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ကိုပြုကထူးခြားတဲ့အစွမ်းလေးတွေရှိပြီးတော့ကောင်းခြင်းကံတွေလွှမ်းမိုးသွားမယ်လို့ဆိုရရှိတယ်တနင်္လာနေ့ကနေ့ဘုဒ္ဓတွေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေသောကြာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်ပါတယ်။ရှစ်ခုကိုကနံကျိုးပေးတယ်အနဲ့ရောင်ပြာရင်ရောင်နဲ့ပြာရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ရင်လုံးသမျှအောင်မြင်ခြင်းကျိုးပေးခြင်းတွေရှိလိမ့်မယ်။ကောင်းသောကံကြမ္မာများရစေရန်အိမ်မှာရှိနေတဲ့သွားတိုက်သဝတ္တအဟောင်းတွေဆွတ်ပြစ်လိုက်ပါ။ကျေးဇူးတင်ပါတယ်။ဘုဒ္ဓတွေမွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်နိုဗ ెంబ ာလ8ရက်နေ့ရက်နေ့14ရက်နေ့တော်တွင်ကာလဟာထူးခြားသောကောင်းခြင်းကံတွေတိုးတက်ခြင်းတွေရှိနေတယ်။ရှင်မသလောက်အောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်။စုပေါင်းလုံကအကျိုးပေးမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောကကြီးတို့ရဲ့ကောင်းသောအကျိုးကျေးဇူးနဲ့တိုးတက်မှုတွေကိုရရှိနိုင်တဲ့ကာလတစ်ခုဖြစ်တဲ့ကိုယ်ပိုင်တွေးခွန်တဲ့လောကကြီးတွေရဲ့အကျိုးဆက်ကိုရမယ်လုပ်ငန်းမရှိသူလုပ်ငန်းရရှင်ပြန်မှုမှန်သမျှအောင်မြင်မယ်ဘဝဆင့်တိုးတက်မယ်မြုပ်နှံထားသည့်ငွေကြေးတို့မှအကျိုးမြတ်ကောင်းစွာမြေကြီးလက်ခံမလို့ရရှိမယ်ရှင်ရည်နေရတော့ကိုယ့်အတွက်အရာရာဆင်ပြေခြင်းကံကောင်းခြင်းတွေပြည့်နှက်နေတဲ့ကိုယ့်ရည်နေမှာအလုတ်ကိစ္စမှန်သမျှလုပ်ငန်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်ဆယ်ရည်နေရတော့ပြဿနာတွေနဲ့ထိတိုက်တွေ့မယ်ဆယ်တရည်နေရမိကောင်းဆွေကောင်းထောက်ကူရခြင်းတိုးတက်ခြင်းကြုံမယ်စနေရနေ့မှာခီးကိစ္စသွာလာလှုပ်ရှားမှုတွေကြိုးပေးတယ်။73ရက်နေ့မှာမတော်တဆထိခိုက်မှုတွေကိုဂူးဆက်ရမယ်။သွာလာနေတဲ့ဂူးဆက်ရမယ်။အနောက်တောင်ရောက်ကုန်တည်သွားစဉ်အနည်းဖြစ်တတ်တယ်။လူ၈ယောက်တူခီးသွားခြင်းမျိုးရှောင်ပေးရမယ်။နံပါတ်၈ကနန်းပါတဲ့ကားတွေသတိထားမောင်းရမယ်။အဲ့ဒီကြောက်ဆေးမှုတွေအနည်းရှိတတ်တယ်။74ရက်နေ့မှာတော့ရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့အလိုပြည့်စုံခြင်းတွေနှစ်သာရကိုဆက်လက်ရရှိပြီးတိုးတက်မှုလမ်းကြောင်းတွေပေါ်ပေါက်သွားမှာဖြစ်ပါတယ်။တနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စေနောက်ရှိတဲ့တွေဖြစ်တတ်တယ်သုံးခုံကိုကနန်းနေ့ကျိုးပေးတယ်အဝါရောင်ပြာရောင်နိုးနေရောင်တွေသုံးပြီးတော့လူရှိရာကိစ္စလေးတွေကိုဆောင်ရွက်ကျိုးပေးနိုင်ပါတယ်တောက်နေကြရေသန့်ဘူးမဟုတ်တဲ့ဒစိမ့်စ်တစ်ခုပြောင်းလဲပြီးတော့တောက်လိုက်ပါထူးခြားသောကံတည်လေးတွေဖွင့်လာပါလိမ့်မယ်ယေရှုတင်ပါတယ်ဇာဖပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဗ ెంబ ာလ8ရက်နေ့ရက်နေ့14ရက်နေ့တော်တွင်မှာထူးခြားတဲ့ပြောင်းလဲတဲ့ဒလန်လေးတွေကြုံမယ်ရှင်မန်းချက်တွေကိုလည်းတွေ့ကောင်းထဲပေါ်ပြီးတော့မူလဘဝအခြေအနေရည်ပုံမြင့်တဲ့နေသားတစ်ခုကိုပြောင်းလဲတိုးတက်အောင်ဖန်တီးနိုင်တဲ့အခြေအနေကောင်းနဲ့တိုးတက်မှုကိုရနိုင်တဲ့သဘာဝကိုတွေ့ရပါတယ်ချက်ချင်းဆုံးဖြတ်ပြီးတော့လောကကြီးတို့ရဲ့ကောင်းသောဂျိုးကျေးစုနဲ့တိုးတက်မှုကိုရရှိမယ့်ကာလတစ်ခုဖြစ်တဲ့ကိုယ်ပိုင်တွေးခေါ်တဲ့လောကကြီးနေရာတော့အထူးကောင်းတဲ့နေရာပြောင်းလဲခြင်းနဲ့တိုးတက်ခြင်းတို့ရဲ့အနှစ်သာရကိုချက်ချင်းရရှိချိုးပေးနိုင်တဲ့ကာလတစ်ခုဖြစ်ပါတယ်။ရှင်ရည်နေမှာရပိုင်ခွင့်တွေလက်ဝဲပြန်ရမယ်၊ကြံ့ကြံ့နေတဲ့ရပိုင်ခွင့်တွေကိုပြန်လည်တောင်းဆိုရရှိနိုင်တဲ့နေထားကြုံပါတယ်။ကိုယ့်ရည်နေမှာတော့အရာရာအဆင်ပြေပြီးတော့တိုးတက်တဲ့နေထားဘဝရည်ရွယ်ချက်တန်လန်းပေါ်မယ်။ဆယ်ရည်နေ့မှာကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေကိုဆောင်ရွက်ပေးနေရမယ်။ဆယ်တရည်နေ့မှာဆောင်ရွက်စာတမ်းလက်ပြောင်းလက်တွဲသတိထားငွေကြေးကိစ္စအာမခံခြင်းတွေမပြုနဲ့
ပြဿနာတွေဖြစ်တတ်တယ်။စနေရနေ့ကတော့စိတ်ချမ်းမြေ့ခြင်းအလိုပြေခြင်းဘဝတိုးတက်ခြင်းကိုကြောမယ်။စက်သုံးရနေ့မှာခီးကိစ္စသွားလို့ကြိုးရှိပေမယ်။မတော်တဆညက်ကြိုးဆက်ရမယ်။အဓိကအနောက်တောင်ရက်ကိုတည်သွားစေတဲ့ဖြစ်တတ်တယ်။မနေ့ကိုးနိုင်တဲ့ဆယ်တန်ခွဲတွင်သွားလာကြိုးဆက်ရမယ်။စက်လေးရနေ့ကတော့ထိုးကြတဲ့ကံတွေပွင့်တယ်၊ငွေချေးလက်လာပါကံကောင်းတယ်။အဲဒီနေ့မှာခေါင်းဆေးခေါင်းလျှော်ပြုခြင်း၊သပင်းပုံသဏ္ဍာန်ဖွဲ့စည်းမှုပြေးလိုက်ခြင်းများပြုကထူးခြားတဲ့ကံနဲ့အနိစ္စာဓာတ်တွေကိုထေရှားစွာရရှိနိုင်တဲ့အနေထားချရောက်ပါတယ်။ဒီကံလအတော်တွေမှာတနင်္ဂနွေနေ့တောက်ချန်နေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့ကြာသာပတိနေ့မွေးသူတွေဒုက္ခပေးတတ်တယ်။နှစ်ခုန်ကိုကနံဒီကိုသုံးဆွဲပြီးကျိုးရှိနိုင်တယ်။အဖြူရောင်ဆင်းရောင်မီးခိုးရောင်တို့ကိုဝတ်ဆင်သုံးဆွဲရင်ကောင်းတဲ့အနေထားရှိတယ်။အိမ်မှာရှိနေတဲ့အဝိထေဟောင်းတို့ကိုစွန့်ပြစ်လိုက်ပါ။အညာဆုံးခင်ပြီးကောင်းခြင်းကံတွေပေါ်ထွန်းလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။တောက်ချာနေမွေးသူအလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ10ရက်နေ့ကနေစပြီး14ရက်နေ့အတော်တွင်မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတော့ဘဝတိုးတက်မှုနဲ့အောင်မြင်မှုတွေကိုရရှိကြိုးပမ်းမယ်ကာလဖြစ်တဲ့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကံခြင်းတွေရဲ့ကောင်းသောအကျိုးကိုရရှိမယ်။ငွေကြေးကံ၊လုပ်ငန်းကံ၊စီးပွားကံ၊ဘဝရည်မှန်းချက်တို့ကိုလက်တွေ့ကောင်းထည့်ဖော်၍အလုံးစုံစင်ပြေမှုနဲ့တိုးတက်မှုရဲ့နှစ်သာရကိုတဆင်ပြီးတဆင်တိုးတက်ရရှိသွားနိုင်တဲ့အခါကောင်းကိုရောက်ရှိနေပါလေ။ရှန်တိုက်ကံနေနဲ့တော့ထိတဲ့တွေ့ရတဲ့တဲ့။ဆာရွက်ဆာတန်လက်ပြောင်းလက်တွဲသတိထားမယ်။စေတနာဝေဒနာဖြစ်တတ်တာတဲ့၊သူများပြဿနာကိုပြဿနာဖြစ်တတ်တာကြုံတတ်တယ်။ရှေ့ရနေမှာသွားလာနေတဲ့ကျူးဆက်မယ်၊ရံများမယ်။ကိုယ့်ရနေမှာတော့အရာရာဆင်ပြေသောကံနဲ့တိုးတက်မှုတွေကြုံမယ်။ဆယ်ရက်နေ့မှာခီးကိစ္စဆင်ပြေမယ်၊လူမျိုးပွဲကျိုးပေးမယ်။ဆယ်တရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းကြုံမယ်။ဆယ်နှစ်ရက်နေ့မှာရံနဲ့ရှင်ပြေလောက်ရမယ်။ဆယ်သုံးရက်နေ့မှာမတော်တဆထိခိုက်မှုတွေကယူဆက်ရမယ်။အနောက်တောင်ရောက်ကိုဝတီသွားစရာတွေရှိတတ်တယ်။ဆယ်လေးရက်နေ့ကတော့အရာရာဆင်ပြေခြင်းကံကောင်းခြင်းလူရာပြည့်စုံခြင်းကိုကြုံမယ်။တနင်္လာနေ့သောချာနေ့စနေနေ့မွေးသူများနဲ့ပူပေါင်းပြီးလုပ်တဲ့လုပ်တွေကျိုးပေးတယ်။တနင်္ဂနွေနေ့ဗုဒ္ဓနေ့ဝိသုများကြောင့်စေနောက်ဆွေတီဖြစ်တတ်တဲ့နှစ်ခုကိုးကနန်းတွေကိုသုံးဆွဲခြင်းဖြင့်ကောင်းသောကျိုးဆက်ရရှိမယ်။အပြာရောင်မိခိုးရောင်ညိုရောင်တို့ကိုသုံးပြီးလိုရှိရာကိစ္စများဆောင်ရွက်ပါ။ကောင်းသောကံကြမ္မာနဲ့ထိုးတက်မှုတွေရဖို့အတွက်ကိုနေနီးပါးမှရှိတဲ့သက်ရွယ်ကြီးရင်သူတို့ကိုစေဝါဒါနပြုပေးပါ။ကျေးဇူးတင်ပါတယ်။စနေနေ့ဝိသုအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ10ရက်နေ့ကနေစပြီးတော့14ရက်နေ့တော်တွင်မှာခရီးကိစ္စပြောင်းလဲကိစ္စတွေစီစဉ်ဆောင်ရွက်အောင်မြင်နိုင်တယ်။လူမျိုးပဲလူမျိုးကြားချိုးပြတယ်။အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေချိုးပြတယ်။မမျော်လင့်မဲ့သွားလိုက်တဲ့ခီးကကိုယ့်အတွက်ချိုးရှိမယ်။အရဝေးမှကြံ့ကြာနေတဲ့ရပဲခွင့်တွေလက်ဝဲပြန်ရမယ်။နေရာပြောင်းလဲခြင်းနဲ့တိုးတက်ခြင်းရှိမယ်။နေရာတိုင်ကင်းကိစ္စပြောဆိုမှုတွေအဆင်ပြေသွားမယ်။ဘေးဒီရှင်းရနေမှာအရာရာပြောင်းလဲခြင်းနဲ့တိုးတက်ခြင်းကနေစတင်ပေါ်ပေါက်တဲ့ကိုယ့်ရနေမှာဝေးကြီးလက်လာပါရေရာထူးကောင်းတယ်။ဆယ်ရနေမှာရံနဲ့ရှင်ပြီးလောက်ရမယ်တိုက်ခန့်ရှိတတ်တယ်။ဆယ်တရနေကတော့ရည်မှန်းချက်သစ်တွေလောက်ကံ၍ကျိုးရှိမယ်။ဆယ်နှစ်ရနေမှာရပိုင်ခွင့်တွေလက်ဝဲပြန်လဲတောင်းဆိုရရှိနိုင်တယ်။ဆယ်သုံးရနေကမိန်ကောင်းဆွေကောင်းထောက်ကူရမယ်။ဒါပေမဲ့အနောက်တောင်ရောက်ကိုတည်သွားစရာတွေဖြစ်တတ်တယ်။မနေ့ကိုယ်နိုင်တဲ့ဆယ်နိုင်ခွဲတွေသွားလာနေတဲ့ယူဆက်ရမယ်။ဆယ်လေးရနေမှာတော့ထူးထူးခြားခြားကောင်းခြင်းကံနဲ့ကြိုးပမ်းခြင်းရှိမယ်။ကောင်းစေကောင်းစွာပြု၍လည်းအင်မတန်ကောင်းတဲ့နေထားကြိုးပမ်းတဲ့ခြေနေတွေကိုရရှိနိုင်ပါတယ်။ကြာသာပတိနေ့ဗုဒ္ဓနေ့စနေနေ့ဝေးသူတွေကောင်းကြိုးပမ်းမယ်။တနင်္ဂနွေတနင်္လာနေ့ဝေးသူများကြောင့်စိတ်နှောင့်ရှည်တွေကြုံတွေ့တတ်ပါတယ်။ခွန်၊သုံး၊ငါးကနန်းတွေကြိုးပမ်းတယ်။အစိမ်းရောင်ပြာရောင်မီးခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါအိမ်မှာရှိနေတဲ့ရေချိုးကန်းတွေမှာထားရှိတဲ့ပစ္စည်းလေးတွေထားသူရှေ့ရှားလိုက်ပါထူးခြားစွာကောင်းခြင်းများပေါ်ထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ဆရာကြီးစန်းစာနီကိုရဲ့တပတ်စာတဲလို့ပြင်ဟောကြားကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရောကြားကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe နေရတယ်ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရမအောင်စိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်အားလုံးပဲကြည့်ရှုကြပါစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေအနည်းကတင်ဒီကတင်ပြင်းပြပါစေ
ိတ်သွားတိုင်းကိုပါလိုရာဆန္ဒတွေလည်းပြည့်ဝနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာ။